အားလုံးပဲမင်္ဂလာပါ Basket ပြင်ကြားရေးချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီချိန်ကတော့ Grade 2ဘာသာစာပြင်ကြားပိတ်နေရဲ့အချိန်မျိုးပဲဖြစ်ပါတယ်ဒီနေ့ဒီချိန်ကတင်ချဘာသာရက်လေးရဲ့အခန်း30အနှုတ်သင်ခန်းစာနှစ်နေကိုတင်ပြတော့မှာပဲဖြစ်ပါတယ်အဲ့တော့ဒီချိန်ရောအနှုတ်သင်ခန်းစာကဟိုအရှိမှလည်းတစ်ခါတင်ထားပြီးသားမို့လို့ဒီတစ်ခါအခန်း30နေမှာကအနှုတ်သင်ခန်းစာနှစ်ဆိုပြီးတော့ဖြစ်သွားတာအဲ့ဒီချိန်ရောပထမဆုံးစာပုတ်လေးကိုကြည့်လိုက်ရအောင်ဆိုင်တဆိုင်မှာစာအုပ်120အုပ်ရှိရဲ့တဲ့စာအုပ်50ကိုရောင်းလိုက်တယ်စာအုပ်ဘယ်လောက်ကျန်မလဲအဲ့တော့ဒီချေတို့120အုပ်ရှိတဲ့ထဲကအုပ်50ကိုရောင်းလိုက်တာဆိုတော့ဒိုးလာမှာလားကျော်သွားမှာလားဟုတ်တယ်ယော့သွားမှာအဲ့ဒါကြောင့်မို့သူကဘယ်လောက်ကျန်လဲလို့မိတာဒီချေတို့ကယော့သွားမှာကိုသိချင်တာဖြစ်တဲ့အတွက်မလုပ်ပေးရမလဲဆိုတော့နှုတ်ပေးရမှာအဲ့တော့ညီညာချင်းရေးလိုက်ရင်120တဲ့က50နှုတ်ရမယ်ဆိုတဲ့သဘောမျိုးဖြစ်သွားမှာအဲ့ဒီချေတို့120လေးကနေပြီးတော့50လောက်ကြည့်ကြမယ်အဲ့တော့ဒီမှာ120လေးရှိရဲ့အဲ့ထဲကနေပြီးတော့မှဒီချေတို့50လေးကိုလောက်ကြည့်ကြမယ်အဲ့ဒီချေတို့120လေးက50နှုတ်တော့3ညရေက3ညနှုတ်တော့3ညစနစ်ထဲက5နှုတ်မယ်အဲ့တော့နှစ်ထဲက5နှုတ်လို့မြင်ရတော့ရှိက1ကနေချီရော1က3ညဖြစ်သွားမယ်ဒီနှစ်လေးကစနစ်ဖြစ်သွားမယ်အဲ့ဒီချေရိုးစနစ်ထဲက5ကိုနှုတ်လိုက်တော့ဟုတ်တယ်9ကျန်ပြီဟုတ်ပြီနော်နောက်ဆုံးလို့ရှိရင်ဒီချေရိုးအဖြေလေးက80အဲ့တော့120ထဲက50နှုတ်လိုက်တာအဖြေလေးက80ရတယ်အဲ့တော့ဒီချေရိုးစုစုပေါင်းအဖြေလေးက80ဆိုပြီးတော့ဖြစ်သွားမှာဒါဆိုနားလည်မယ်နော်ဒါဆိုရင်ဒီချေရိုးနားလည်မယ်ဆိုလို့ရှိရင်နောက်တစ်ပုဒ်ကိုတွားကြည့်ကြမယ်အဲ့ဒီချေရိုးနောက်တစ်ပုတ်မှာဗာရီပြောထားလဲအော်သူကလေ့ကျင့်ခန်းလေးတစ်ခါတည်းတွက်ခိုင်းနေအဲ့တော့ဒီချေရိုးကဒီနံပါတ်1ကပုံစံလေးကိုလည်းတွက်ကြည့်ကြမယ်နောက်တစ်ခါနံပါတ2မှာ900အနှုတ်300ကိုဘယ်လိုတွက်မလဲအဲ့တော့သူက900 100 100 100 100နဲ့900ပေးထားတယ်အဲ့ဒီခေတ်ကမှဒီချေရိုးက300ကိုနှုတ်ရမှာအဲ့တော့100 9ပုံနဲ့က100 3ပုံကိုဖယ်လိုက်ရမှာအဲ့တော့ဘယ်နေရာကျန်လဲဆိုတော့ဒီချေရိုးကြီးတွက်ကြည့်လိုက်တော့400ကျန်နေအဲ့လိုလေးမမရအောင်ဆိုလဲဒီချေခုနကနှုတ်ပြသလိုထောင်းလိုက်ပြီးနှုတ်ကြည့်လို့ရတယ်အဲ့တော့ဒီချေရိုးနံပါတ်1အစိမ်းရောင်နှစ်ကလေးရဲ့အဖြေက400ဆိုပြီးတော့ဖြစ်သွားမှာအဲ့တော့ဒီချေရိုးဒီအစိမ်းရောင်နှစ်ကလေးကိုရရဲဆိုရင်အပြာရောင်နှစ်ကလေးကိုကိုဘတာကိုအိမ်မှာတွက်ကြည့်ကြမယ်နောက်တစ်ခါနံပါတ်3လေးတွက်ပါတယ်အဲ့တော့သူကလည်း460ရေ50နှုတ်သူကပုံစံလေးပေးထားတယ်30အုပ်စုသဘောကိုသုံးရင်လည်း46အနှုတ်5ဖြစ်တွက်နိုင်တယ်အဲ့တော့ဒီပုံလေးမှာပြထားသလိုမျိုးလေးတွက်မယ်ဆိုလည်းရတယ်ဒါမှမဟုတ်ရင်ပုံမှန်တိုင်းဒီချေတို့ထောင်းလိုက်နှုတ်သွားလို့ရှိရင်လည်းလွယ်လွယ်ကူကူလေးနှုတ်တတ်သွားမှာဖြစ်တယ်ဒါဆိုရင်ရမယ်နော်ဒါဆိုရင်ဒီချေတို့နောက်ထပ်ပုံစံလေးတစ်ပုဒ်ကိုစက်ကြည့်ကြမယ်ဈေးနဲ့တယောက်မှာတဲ့တစ်တော်ဒီ126လုံးရှိရဲ့တဲ့53လုံးကိုရောင်းလိုက်ရင်တစ်တော်ဒီဘယ်လောက်ကျန်မလဲတဲ့အဲ့တော့ဒီချေတို့ရှိတာက126လုံးအဲ့ဒီက43လုံးကိုရောင်းလိုက်တာအဲ့တော့ဒီမှာသူက126လုံးပုံလေးပေးထားတယ်အဲ့ဒီကမှဒီချေတို့43လုံးကိုရောင်းလိုက်တာအဲ့တော့နေသွားမှလားတိုးလာမှလားဆိုတော့ဟုတ်တယ်နေသွားမှအဲ့ဒါကြောင့်မလို့သူကဘယ်လောက်ကျန်လဲလို့မေးထားတာဟုတ်ပြီနော်အဲ့တော့ဒီချေတို့နေသွားမှဖြစ်တဲ့အတွက်အများတဲကငကိုရှိပြီးသားတဲကရောင်းလိုက်တဲ့43လုံးကိုနှုတ်မှာအဲ့တော့ညီညာချင်းမယ်ဆိုရင်ဘယ်လိုလေးဖြစ်သွားမလဲဆိုတော့အဲ့ဟုတ်တယ်126ထဲကဒီချေတို့ဘာကိုနှုတ်ရမှာလဲဆိုတော့အဲ့126ကိုဘာကိုနှုတ်ရမလဲဟုတ်တယ်သူရောင်းလိုက်တဲ့43လေးကိုဒီချေတို့နှုတ်ပေးရမှာအဲ့တော့ဒီကနန်းလေးကိုလည်းဒီချေတို့ပုံမှန်ဒေါင်းလိုက်ပြီးနှုတ်လို့မျိုးချနှုတ်မယ်ဆိုလဲရတယ်နောက်တစ်ခါသူကဒီမှာဗာလေးရေးပေးထားလဲဆိုတော့အဲ့သူကအကွက်3ကွက်ကိုနေရာကနေဖိထုတ်မယ်ဆိုသူကအကွက်ကလေးနဲ့သုံးပြီးတော့လဲစဉ်းစားပြထားတယ်နောက်တစ်ခါဒီချေတို့ဒေါင်းလိုက်ဘယ်လိုတွက်ရမလဲဆိုပြီးတော့လဲသူကဒီမှာစဉ်းစားပြထားတယ်အဲ့တော့ဒီချေတို့126ရှိတာဖြစ်တဲ့အတွက်ညာကနေစရှိတာမလို့ခုစေရာဆိုပြီးရာနေရာလေးထိရေးပေးထားတာအဲ့တော့ဒီရှင်တို့ခုနေရာကနေပေါင်းပေါင်းလုံးလုံးခုနေရာကနေပဲစားလို့အောင်လို့ရှင်တို့6ထဲက3မဟုတ်တော့အဲဟုတ်တယ်3နောက်တစ်ခါ2ထဲက4နှုတ်လို့မရတော့ဒီတစ်ကနေပြီးတော့ချီးပြီးနှုတ်လိုက်မယ်ဒါဆိုရင်သူကနောက်တစ်မျက်နှာမှာနှုတ်ပြထားလိုက်မယ်ဒီရှင်တို့6ထဲက3နှုတ်လိုက်တော့3လေးရတယ်2ထဲကနေပြီးတော့4ကိုနှုတ်လို့မရတော့ဘူးလို့ရှင်ကတစ်ကချီးလိုက်တော့ဒီမှာ12ဖြစ်သွားတယ်အဲ့တော့12ထဲက8ကိုနှုတ်တော့ဒီဆိုပြီးတော့နောက်ဆုံးအဖြေလေးက83အဲ့တော့126ထဲက43ကိုနှုတ်လိုက်တာအဖြေလေးက83အဲ့တော့အဖြေကနောက်ဆုံး83လုံးကြီးရလာမှာဖြစ်တယ်။ဒါဆိုရင်ဒီပုံစံလေးတက်တော်ဒီပုံစံလေးကိုနားလည်သွားပြီဆိုရင်အောက်ကနံပါတ်3နံပါတ်4သင်ငန်းစာလေးတွေကိုတွက်ကြည့်တက်တွက်လို့ရမှာဖြစ်တယ်။
နောက်တစ်ခါသူက153နဲ့က69နှုတ်မယ်တဲ့အဲ့ဒါကိုထောင်လိုက်ကြမယ်ဆိုတော့ခုနပုံစံလေးတိုင်းပဲ153နဲ့က69နှုတ်မယ်နောက်ဆုံး3နဲ့က9ကိုနှုတ်ဖို့ကဒီချေတော့မနှုတ်နိုင်တာဖြစ်တဲ့အတွက်ရှေ့ကနေရှိလိုက်တော့5က3ဖြစ်သွားတယ်ဒီ3က73ဖြစ်တော့73နဲ့ကနေ9နှုတ်တော့4ကျန်မယ်နောက်တစ်ခါ4ကနေ6ကိုနှုတ်ဖို့လည်းမနှုတ်နိုင်တာဖြစ်တဲ့အတွက်ရှေ့ကတက်ကချိလိုက်တော့4က14လေးဖြစ်သွားတော့14နဲ့က6နှုတ်တော့8ရတယ်အဲ့နောက်ဆုံးအဖြေလေးက153နဲ့က69နှုတ်လိုက်တာ84ဆိုပြီးတော့အဖြေလေးရလာပြီ။အဲ့ဒီလိုပုံစံလေးနားလည်ပြီးဆိုရင်အောက်ကနံပါတ်5နံပါတ်6လေ့ကျင့်ခန်းပုံစံလေးတွေ့တမှာဖြစ်ပါတယ်။အစင်းရောင်နံပါတ်6လေးဆိုရင်လည်းအဲ့လိုပဲ102အနှုတ်65ကိုသူကဒေါင်းလိုက်တွက်ပြထားတယ်။အဲ့ဒါလေးကိုဒီရှယ်တို့ကအဲ့လိုတွက်နေလေးကိုဒီနံပါတ်9ရှေ့အောက်ကကျန်တဲ့ပုံစံလေးတွေအားလုံးကိုတွက်တက်သွားမှာဖြစ်တယ်။အဲ့တော့ဒီရှယ်နဲ့တူတူအတိုင်းငယ်ကြလို့ရှိရင်တွက်ကြည့်ကြမယ်။အဲ့နောက်ကပုံစံလေးဆိုရင်လည်းတဖြည်းဖြည်းနဲ့ကနန်း၃လုံး၃လုံးချင်းနှုတ်တာလေးတွေပါလာမယ်။ဒါဆိုရင်ဒီပုံစံလေးတွေကိုလည်းဘာလို့တမျိုးကအိမ်မှာလေ့ကျင့်ပြီးတော့တွေ့ကြည့်ရမယ်။ပြီးရင်ဒီချင်တဲ့တူတူတိုင်းငင်ကြလို့ရှိရင်အဖြေလေးတွေတိုက်ကြည့်မယ်။ဘယ်လိုနှုတ်ရမလဲဆိုတာကိုဒီချင်ကဒီချာအသေးစိတ်လေးတွေ့ပြမယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်ဒီချင်တို့ဒီနံပါတ်၁၄ဖြစ်ကိုပုံမှန်တိုင်းလေးပဲကနန်းနှုတ်တလို့လေးနှုတ်သွားရုံပဲ။အောက်မှာသူကထပ်ပြီးပါလာတာကဘာလဲဆိုတော့ကြက်ပါတော့အပောင်းနှင်းအနှုတ်တဲ့ဟုတ်ပြီနော်အဲ့တော့ဒီချေတို့ကြက်ပါတော့အပောင်းနှင်းနှုတ်မှာဆိုရင်လည်းသူကပုံစံလေးတွေပြီးထားတယ်အဲ့ဒီပုံစံလေးတွေကိုပောင်းရမလားနှုတ်ရမလားစဉ်းစားပြီးတော့တွေ့ရမှာဒါမင်းနော်အဲ့တော့ဒီကပထမဆုံးပုံစံမှာဗာလီပေးထားလေစုစုကားတဲ့ဘောမီတစ်ချောင်းကို300ကျပ်ခဲပြက်တစ်ခုကို150ကျပ်နဲ့ဝင်ချင်တယ်စုစုကားငွေ500ကျပ်ပေးလိုက်ရင်ပြန်အန်းငွေဘယ်လောက်ရမလဲအဲ့တော့ဒီချေတို့စစရဲ့သူဝယ်လိုက်တဲ့ပစ္စည်းတန်ဖိုးဘောမီတစ်ချောင်းတန်ဖိုး300နဲ့ခေပြက်တစ်ခုတန်ဖိုး150ကျပ်နှစ်ခုပေါင်းဘယ်လောက်ရှိလဲဆိုတာကိုအရင်တွက်ကြည့်ရမယ်တွက်ကြည့်ပြီးတော့မှသူပေးလိုက်တဲ့900တွေကနေပြီးတော့ဘယ်လောက်ပြန်အမလဲဆိုတာသိချင်ရင်ခုနကရလာတဲ့အဖြေကို900တွေကပြန်ပြီးတော့နှုတ်ပေးလိုက်ရင်တချေတော့သူမေးထားတဲ့ဘယ်လောက်ပြန်ရမလဲဆိုတဲ့အဖြေလေးကိုရသွားမှာဖြစ်တယ်ဒါဆိုရင်ဒါလေးကိုတချေနဲ့တူတူအတိုင်းငယ်ကြရင်သိချာလေးတွက်ကြည့်ကြမယ်အဲ့အဲ့လိုမျိုးပဲအောက်မှာလည်းနံပါတ်15ဆိုရင်လည်းသူနဲ့ပုံစံတူပဲမမောင်ကစာအုပ်တအုပ်ကို950ကျပ်နဲ့ဝယ်ခဲ့တယ်ငွေ900ကျပ်ပေးလိုက်ရင်ငွေဘယ်လောက်ပြန်ရမလဲအဲ့တော့950နဲ့စာအုပ်ကို900ပေးလိုက်တယ်ဆိုတော့ဒါတို့တမီးတို့အပြင်မှာလည်းစာအုပ်သွားဝယ်ရင်ဘယ်လိုပြန်ရမလဲဆိုတာကိုတွက်ကြည့်နေကြဆိုတော့ပုံမှန်လေးတိုင်းပဲကနန်းပေါင်းရမလားနှုတ်ရမလားစဉ်းစားပြီးတွက်ရုံပဲအဲ့လိုပဲနံပါတ်16စခုပုံစံလေးတွေကိုလည်းတွက်ကြည့်ရမှာဖြစ်တယ်အဲ့ဒါလေးအားလုံးတက်တက်သွားလို့ဆိုရင်ဒီချေတို့လေ့ကျင့်ခန်းကပုံစံလေးတွေတွက်ပြီးတော့ဒီခန်းလေးကိုအဆုံးသတ်လို့ရမှာဖြစ်ပါတယ်။ဒါဆိုရင်ဒီချေနဲ့တူတူဒီအနှုတ်ပေါင်းနှုတ်ပုံစံတင်ငန်းစာလေးတွေကိုအတန်းချင်ရောက်လို့ရှိရင်အဖြေလေးတွေတိုက်ပြီးတော့ဒေချာလေးတွက်ပြီးတော့စဉ်းစားကြည့်ကြမယ်နော်။အဲ့တော့ဒီချေတင်ငန်းစာလေးကိုတော့ဒီမှာပဲရန်နာလိုက်ပါမယ်။နောက်လာမယ့်တင်ငန်းစာလေးမှာပြန်ပြီးတော့တွေ့ကြပါမယ်နော်။